ဒီနေ့44ရက်မြောက်နေ့ဖြစ်သွားပြီ Do you know what that means ကျွန်တော်တိုက်နေတာ44ရက်ရှိနေပြီအခုတည်းလည်းဒီမှာဇက်တိုက်ကျွန်တော်တက်သေးလာပြတယ်လုံးဝမကြိုးပဲ့သွားသေးဘူးလူများစုကတပတ်လောက်ကြာနဲ့လက်လျှော့သွားကြတယ်သူတို့ဘာသာသူတို့အကြောင်းပြချက်တွေရှာကြတယ်တက်တောင့်တက်တာရှိမှုတောင်းတကြတယ်ဗျာကျွန်တော်ကအဲ့ဒီတက်တောင့်တက်တာရှိမှုကြီးကိုမီးရှို့ပြစ်လိုက်ပါပြီခန္ဓာကိုယ်ကပိုပြီးတန်ဆွမ်းလာပြီစိတ်ကပိုပြီးတော့မှခြုံထက်လာပြီစိတ်ဓာတ်ကတော့ဘယ်သူမှမထိခိုက်နိုင်တော့တဲ့အထီတောင်ဖြစ်လာနေပါပြီဒါကိုလည်းနားထောင်ပါကျွန်တော်ကဒီလိုလုပ်ရတာ like တွေရကြင်လို့မဟုတ်ပါဘူးလက်ခုပ်တီးတဲ့နေအတွက်လည်းမဟုတ်ပါဘူးကျွန်တော်ဒီလိုလုပ်ရတာကတာမန်လူတစ်ယောက်အနေနဲ့ကြံရိတ်ခံနေရဖို့ကိုလက်မခံလို့ပါဘဝကလည်းတင့်အောင်စောင့်မနေပါဘူးတေခြင်းတရားကလည်းစောင့်နေမှာမဟုတ်ဘူးဒါဆိုရင်ဘာဖြစ်လို့များတင့်အနေနဲ့အကောင်းဆုံးအချိန်ဆိုတဲ့အရာကိုစောင့်နေရတာလဲအကောင်းဆုံးအချိန်ဆိုတာမရှိပါဘူးလက်ရှိအချိန်ပဲရှိတယ်အလုပ်စူးစမ်းအထောက်မှုစိတ်ဓာတ်မှာရှိတဲ့မိတောက်ဒါတွေပဲရှိပါတယ်ဒါကြောင့်တင်အားကြီးရှုတာတွေကိုရပ်တန့်ပြီးကျွန်တော်နဲ့ပေါင်းပြီးစတိဆောက်ဖို့ ready ဖြစ်နေပြီဆိုရင်ကျွန်တော်နယ်ပယ်တဲ့ကိုဝင်ရောက်လာပါ algorithm assistant တင်တန်းတဲ့ကိုဝင်ရောက်လေ့လာပါဖန်တီးပါပြီးရင်တော့အောင်ပွဲခံပါဒါမှမဟုတ်69%သောလူတွေနဲ့အတူတူပိတ်မိနေလိုက်ပါ day 44ပြီးတော့ပြီကိုတိုက်တဲ့တိုက်ပွဲကဆက်လက်ရှိနေအောင်ပါပြီးတော့ကျွန်တော်ကရှုံးရတာလုံးဝမကြိုက်ပါဘူး